မင်္ဂလာပါသသားမမီတို့ရေဒီနေ့တချို့ခုတွေကသသားမမီတို့ကိုမျက်တကောင်ရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေကိုပြပြသားပေးมาပဲဖြစ်ပါတယ်ဒီ channel အတူလေ့လာကြည့်ရအောင်เนาะရှေ့သင်ခန်းစာမှာဘာတွေသင်ထားလဲဘသူတွေမမိလဲဟုတ်ပါတယ်ရှေ့သင်ခန်းစာမှာဆိုရင်ငှက်ကလေးတွေရဲ့ပြန်တန်းပုံတွေငှက်ကလေးတွေရဲ့ခြေောက်တွေအကြောင်းကိုလေ့လာခဲ့တာပဲဖြစ်ပါတယ်เนาะဒီ channel ကမေးကြည့်မယ်เนาะအမြင်ကြီးကိုမပြန်နိုင်တဲ့ငှက်ကလေးတွေကဘာငှက်လေးတွေလဲဟုတ်ပါတယ်ဘဲနဲ့ကျက်နေပါနော်ဘဲနဲ့ကျက်နေဟာငှက်ဖြစ်ပြီးမဲ့အမြင်ကိုအကြာကြီးမပြန်နိုင်ပါဘူးနော်ပြန်နိုင်တဲ့ငှက်ကလေးတွေကဘာငှက်လေးတွေလဲဟုတ်ပါတယ်စာကလေးတို့ဇီးကွက်တို့တစ်တောင်းငှက်တို့တိတ်ငှက်တို့စင်ရော်တို့ကပြန်နိုင်တဲ့ငှက်တွေပဲဖြစ်ပါတယ်နော်အသားမီးရဲ့ဖြစ်မှန်ပါတယ်နော်ငှက်ဖြစ်ပြီးတော့မပြန်နိုင်တဲ့ငှက်ကလေးတွေကဘာငှက်လေးတွေလဲဟုတ်ပါတယ်ပင်ကွင်းနဲ့ငှက်ကလေးဥပ္ပါเนาะသသားမျိုးဖြစ်မှန်ပါတယ်เนาะဒီ channel အတူငှက်တွေရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေကိုပြောကြည့်ရအောင်เนาะငှက်တွေရဲ့ခန္ဓာကိုယ်တွေမှာဆိုရင်ဘာတွေရှိမလဲအသားမီးတို့စဉ်းစားကြည့်ပါဦးเนาะငှက်တွေရဲ့ခန္ဓာကိုယ်မှာဘာတွေရှိမလဲဒီ channel ဒုငှက်တကောင်ရဲ့အစိပ်ပိုင်းတွေကိုလေ့လာကြည့်အောင်เนาะငှက်ရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေမှာဆိုရင်ဘာတွေကိုတွေ့ရတယ်လဲဟုတ်ပါတယ်ဥကောင်းပါเนาะငှက်တကောင်ရဲ့ခန္ဓာကိုယ်မှာဆိုရင်ဥကောင်းတွေပါရှိပါတယ်เนาะနောက်ထပ်ဘာလေးတွေတွေ့ရသည်လဲသသားမီးတို့တစ်ချက်ကိုပြောပြပါအောင်ဥကောင်းပြီးတော့ဟုတ်ပါတယ်မျက်လုံးပါเนาะငှက်တွေမှာဆိုရင်မျက်လုံးတွေကိုတွေ့ရပါတယ်เนาะနောက်ထပ်ငှက်တွေရဲ့ခန္ဓာကိုယ်မှာဗာလေးရရှိသေးလဲတစ်ချက်ကိုဖြည့်ပေးပါဦးဟုတ်ပါတယ်လေပင်ပါเนาะငှက်တွေမှာလည်းလေပင်တွေကိုတွေ့ရပါတယ်เนาะသသားမီးတို့သိထားတဲ့ငှက်တွေရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေကိုတစ်ချက်ကိုပြောပြပါအောင်နောက်ထပ်ဘာတွေရှိသေးလဲငှက်တွေကပြန်ဖို့အတွက်ဆိုရင်ဘာတွေလိုအပ်လဲဟုတ်ပါတယ်တောင်ပန်တွေလိုအပ်ပါတယ်နော်သသားမီးတို့မှာရောတောင်ပန်တွေရှိလားမရှိပါဘူးနော်အားကြောင့်မလို့မပြန်နိုင်တာပါနော်ငှက်တွေမှာတောင်ပန်တွေရှိတဲ့အတွက်ပြန်နှံ့နိုင်တာပါနော်နောက်ထပ်ငှက်တွေရဲ့ခန္ဓာကိုယ်မှာဘာလေးတွေတွေ့ရတတ်လဲဒီချက်ကိုနောက်ထပ်ပြောပြပါအောင်ငှက်တွေရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေမှာဗာလေးတွေကိုတွေ့ရသေးလဲငှက်တွေအစာစားဖို့အတွက်ဘယ်ကနေစားလဲဟုတ်ပါတယ်သူတို့ရဲ့နှုတ်သီးတွေကနေပြီးတော့မှစားတာပါနော်နောက်ထပ်ရောငှက်တွေရဲ့ခန္ဓာကိုယ်မှာဗာလေးတွေရှိသေးလဲအသောမီးတို့မြင်မှုလာလေးရှင်ဒီချက်ကိုကွန်မန့်မှာဖြည့်ပေးပါအောင်နော်ဟုတ်ပါတယ်အမီးပါเนาะငှက်တွေမှာဆိုရင်အမီးတွေရှိပါတယ်เนาะနောက်တစ်ရောသသားမီးတို့စဉ်းစားမိရလေးရှိသေးလားတစ်ချက်ကို comment မှာဖြည့်ပေးပါဦးဟုတ်ပါတယ်ရင်အုပ်ပါเนาะဟုတ်ပါတယ်ရင်အုပ်တရားလုံးပုံတရံလေးရှိရယ်เนาะနောက်တစ်ရောဗာလေးတွေတွေ့ရသေးလေအသားမီးတို့စဉ်းစားကြည့်ပါဦးငှက်တစ်ကောင်ရဲ့ခန္ဓာကိုယ်မှာဆိုရင်ဗာလေးတွေတွေ့ရတတ်သေးလေဟုတ်ပါတယ်ခြေထောက်တွေပါเนาะခြေထောက်တွေကိုတွေ့ရတယ်ဆိုတော့နောက်ထပ်ဗာလေးတွေကရှိအောင်မလဲဟုတ်ပါတယ်ခြေချောင်းတွေပါเนาะငှက်တကောင်မှာဆိုရင်ခြေထောက်တွေရောခြေချောင်းတွေရောပါရှိပါတယ်เนาะသသားမီးရဲ့ဖြည့်ရေအကုန်မှန်ပါတယ်เนาะငှက်တကောင်ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုလေ့လာကြည့်ရအောင်เนาะသောင်းမီးတို့ရေဒီငှက်လေးကိုကြည့်ပါအောင်ဒီငှက်လေးကဘာငှက်လေးလဲဘသူတွေမမိလဲဟုတ်ပါတယ်ခိုးပါเนาะငှက်တကောင်ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုလေ့လာကြည့်အောင်เนาะဒါလေးကဘာလေးလဲငှက်ရဲ့တောင်ပန်လားငှက်ရဲ့နှုတ်သီးလားငှက်ရဲ့လေပင်လားငှက်ရဲ့ရင်အုပ်လားငှက်ရဲ့ဥကောင်းလားဟုတ်ပါတယ်ငှက်ရဲ့ဥကောင်းပါเนาะသသားမီးရဲ့ဖြစ်မှန်ပါတယ်เนาะနောက်တစ်ခုဒီ channel အတူပြောကြည့်ရအောင်เนาะဒ
ဒီနေရာလေးကိုရောဘယ်လိုခေါ်လဲငယ်ရဲ့ဘယ်ပိုင်းလေးချင်မလို့ထင်လဲအမီလားခြေတောက်လားခြေချောင်းလားလေပင်လားမျက်လုံးလားဟုတ်ပါတယ်ငယ်ရဲ့လေပင်ပါเนาะဒါလေးကရောဘာလေးချင်မထင်လဲဟုတ်ပါတယ်တောင်ပံပါเนาะဒီလိုတောင်ပံနေရှိရတဲ့အတွက်ငှက်တွေကအမြင့်ကိုပြန်ပန်းနိုင်တာပါเนาะနောက်တစ်ခုကဘာလေးချင်မလဲခြေတော့လားခြေချောင်းလားအမီးလားမျက်လုံးလားနှုတ်သီးလားဟုတ်ပါတယ်အမီးပါเนาะငှက်ကလေးရဲ့အမီးပဲဖြစ်ပါတယ်เนาะဒါလေးကရောဘာလေးဖြစ်မလဲဟုတ်ပါတယ်မျက်လုံးပါเนาะငှက်ကလေးရဲ့မျက်လုံးပဲဖြစ်ပါတယ်เนาะနောက်ထပ်လည်လာကြည့်ရအောင်เนาะဒီနေရာလေးကရောဘာလေးဖြစ်မလဲဟုတ်ပါတယ်နှုတ်သီးပါเนาะငှက်ကလေးရဲ့နှုတ်သီးပဲဖြစ်ပါတယ်เนาะဒီနေရာလေးကိုလည်းဒီချက်ကိုပြောပြပါအောင်ဘာလေးဖြစ်မလဲထင်လဲဟုတ်ပါတယ်ရင်အုပ်ပါเนาะငှက်ကလေးရဲ့ရင်အုပ်ပဲဖြစ်ပါတယ်เนาะနောက်တစ်ခုလည်လာကြည့်အောင်เนาะဒါလေးကရောဘာလေးဖြစ်မလဲဟုတ်ပါတယ်ခြေတော့ပါเนาะဒီနေရာလေးကရောဘာလို့ခေါ်မလဲဟုတ်ပါတယ်ခြေချောင်းလေးတွေပါเนาะငှက်တကောင်ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေပဲဖြစ်ပါတယ်เนาะပထမဦးတို့မှတ်ထားရမယ်เนาะခြေကမေခွန်းလေးမေးကြည့်မယ်เนาะဒီရေဥကောင်းတိုင်းမှာဆိုရင်မြည်သည့်အရာကိုတွေ့ရသည်နည်းအတမီတို့စဉ်းစားကြည့်ပါဦးနော်ငှက်ရေဥကောင်းတိုင်းမှာဆိုရင်ဘယ်အရာလေးတွေကိုတွေ့ရတယ်လဲအတမီတို့ကမ္ဘာမှာဖြစ်ပေးပါဦးနော်ငှက်ရေဥကောင်းတိုင်းနော်ငှက်ရေဥကောင်းတိုင်းမှာဆိုရင်ဘာလေးတွေရှိမလဲဘာလေးကဘာလေးလဲဟုတ်ပါတယ်ဥကောင်းပါနော်နောက်ထပ်ရောဥကောင်းပိုင်းမှာတွေ့ရတာလေးရှိသေးလားဒါလေးကရောဘာလေးလဲဟုတ်ပါတယ်မျက်လုံးပါเนาะနောက်ထပ်ရောတွေ့သေးလားဥကောင်းပိုင်းမှာဘာလေးတွေရှိအောင်မလဲမျက်တကောင်ရဲ့ဥကောင်းပိုင်းမှာနောက်ထပ်ဘာလေးတွေရှိအောင်မလဲသောင်းမီတို့ဖြည့်ကြည့်ပါအောင်เนาะဟုတ်ပါတယ်လေပင်ပါเนาะနောက်ထပ်ရောရှိသေးလားသတော်မီတို့စဉ်းစားကြည့်ပါအောင်ငှက်တကောင်ရဲ့ဥကောင်းပိုင်းမှာဆိုရင်နောက်ထပ်ပါလေးတွေတွေ့ရသေးလဲဒါလေးကပါလေးလေဟုတ်ပါတယ်နှုတ်သီးပါเนาะငှက်တကောင်ရဲ့ဥကောင်းပိုင်းမှာဆိုရင်ပါလေးရှိလဲဟုတ်ပါတယ်ဥကောင်းနေရှိတယ်နှုတ်သီးနေရှိတယ်မျက်လုံးနေရှိတယ်လေမင်းနေရှိတယ်เนาะသတော်မီတို့မှတ်ထားရမယ်เนาะဒီချက်ကမေခွန်းလေးမေးကြည့်မယ်เนาะငှက်ရဲ့ကိုပိုင်းမှာဆိုရင်ဘာတွေရှိသလဲသတမီတို့စဉ်းစားကြည့်ပါအောင်ငှက်ရဲ့ကိုပိုင်းเนาะဟုတ်ပါတယ်အမွှေးတွေရှိတယ်မှန်ပါတယ်သတမီတို့ဖြည့်မှန်ပါတယ်เนาะဒါကလေးကဘာလေးလဲဟုတ်ပါတယ်ရင်အုပ်ပါเนาะငှက်တကောင်ရဲ့ကိုပိုင်းမှာဆိုရင်အမွှေးရဲ့ရင်အုပ်ရဲ့ရှိတယ်เนาะသတမီတို့ကအရင်တော့ပါပဲเนาะဒီခြေကမေခွန်းလေးမေးကြည့်မယ်နော်ငှက်တကောင်မှာခြေတော့မြင်များရှိသနည်းဟုတ်ပါတယ်ခြေတော့နှစ်ချောင်းရှိရယ်နော်နောက်ထပ်မေခွန်းလေးတစ်ခုကငှက်တကောင်ရဲ့ခြေတော့မှာခြေချောင်းမြင်များရှိသနည်းတော်တော်မီမီတို့ခြေချောင်းလေးတွေကိုကြည့်ကြည့်ပါဦးနော်ဘယ်နှချောင်းသေးရလဲဟုတ်ပါတယ်လေးချောင်းပါနော်တော်တော်ရဲ့ခြေမှန်ပါတယ်နော်ကိုချီပြီးပေးထားတဲ့စာတန်းလေးတွေနဲ့ငှက်တကောင်ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုနမမကန်အောင်ဖြည့်ကြည့်အောင်เนาะပထမဦးတို့ရေးပေးထားတဲ့စာတန်းလေးတွေကိုဖတ်ကြည့်ပါအောင်ဗာလေးတွေလည်းဟုတ်ပါတယ်နံပါတ်1ကဥပေါင်းနံပါတ်2ကလယ်ပင်နံပါတ်3ကရောဟုတ်ပါတယ်အတောင်ပံပါเนาะနံပါတ်4ကရောဟုတ်ပါတယ်မျက်လုံးပါเนาะနံပါတ်5ကရောဟုတ်ပါတယ်နှုတ်သီးပါเนาะနံပါတ်6ကရောဟုတ်ပါတယ်ရင်အုပ်ပါเนาะနံပါတ်9ကရောဟုတ်ပါတယ်အမီးပါเนาะနံပါတ်10ကရော
ဟုတ်ပါတယ်ခြေတော့ပါเนาะနမကူလီယာရောဟုတ်ပါတယ်ခြေတော့ပါเนาะပုံလေးကိုကြည့်ပြီးတော့မှညတကောင်ရဲ့ညတကောင်ရဲ့ခန္ဓာကိုယ်စိတ်ပိုင်းကိုနမမကအောင်ဖြစ်စီရအောင်เนาะသဒ္ဓမီရိုရေးဖြစ်စီပါအောင်เนาะအချက်အများထုတ်လိုက်တဲ့နေရာလေးကဘယ်နေရာလေးဖြစ်မလဲနံပါတ်1လားနံပါတ်2လားနံပါတ်5လားနံပါတ်6လားနံပါတ်9လားဟုတ်ပါတယ်နံပါတ်1ပါเนาะနံပါတ်1ကဘာလေးလဲဟုတ်ပါတယ်ဥကောင်းပါเนาะပသမှုရဲ့ဖြစ်မှန်ပါတယ်เนาะနေရာလေးကဘယ်နေရာလေးဖြစ်မှာတင်လဲဟုတ်ပါတယ်လေဘင်းပါเนาะလေဘင်းကနံပါတ်ဘယ်လောက်လဲပသမှုတို့ကြည့်ကြည့်ပါဦးလေဘင်းကနံပါတ်ဘယ်လောက်လဲဟုတ်ပါတယ်နံပါတ်1ပါเนาะဒီချေကနံပါတ်1လို့ဖြေလိုက်ပြီเนาะဒါလေးကဘာလေးဖြစ်မလဲဟုတ်ပါတယ်တောင်မန်ပါเนาะတောင်မန်ကနံပါတ်ဘယ်လောက်လဲသသားမီးတို့ကြည့်ကြည့်ပါအောင်တောင်မန်ကဟုတ်ပါတယ်နံပါတ်3ပါเนาะဒီချေကနံပါတ်3လို့ဖြေလိုက်မယ်เนาะဟုတ်ပါတယ်အမီးပါเนาะအမီးကနံပါတ်ဘယ်လောက်လဲသသားမီးတို့ရှာကြည့်ပါအောင်ဟုတ်ပါတယ်နံပါတ်9ပါเนาะဒီချေကနံပါတ်9လို့ရေးလိုက်ပြီเนาะဘာလေးကဘာလေးလဲဒီနေရာလေးကဘာလေးဖြစ်မလဲဟုတ်ပါတယ်မျက်လုံးပါเนาะမျက်လုံးကနံပါတ်ဘယ်လောက်လဲသသားမီးတို့ရှာကြည့်ပါဦးမျက်လုံးရဲ့နံပါတ်ကဘယ်လောက်လဲဟုတ်ပါတယ်လေးပါเนาะသသားမီးရဲ့ဖြည့်မှတ်ပါเนาะဒီနေရာလေးကရောဘာလေးလဲဟုတ်ပါတယ်နှုတ်သီးပါเนาะနှုတ်သီးကနံပါတ်ဘယ်လောက်လဲသသားမီးတို့ရှာကြည့်ပါဦးဟုတ်ပါတယ်နံပါတ်5ပါเนาะသာမူရဲ့ဖြည့်မှတ်ပါတယ်เนาะဒီနေရာလေးကရောဗာလေးလဲဟုတ်ပါတယ်ရင်အုပ်ပါเนาะရင်အုပ်ကနံပါတ်ဘယ်လောက်လဲသသားမီးတို့ရှာကြည့်ပါဦးဟုတ်ပါတယ်နံပါတ်6ပါเนาะဒီချက်ကနံပါတ်6လို့ဖြည့်လိုက်ပြီเนาะဒါလေးကရောဗာလေးဖြစ်မှာလဲဟုတ်ပါတယ်6တော့ပါเนาะ6တော့ရဲ့နံပါတ်ကဘယ်လောက်လဲသသားမီးတို့ရှာကြည့်ပါဦး6တော့ရဲ့နံပါတ်ကဘယ်လောက်ဖြစ်မှာလဲဟုတ်ပါတယ်10ပါเนาะ6တော့ကနံပါတ်10ပဲဖြစ်ပါတယ်เนาะဒီချေကနံပါတ်10လို့ရေးလိုက်ပြီเนาะဒါလေးကရောဘာလေးဖြစ်မလဲဟုတ်ပါတယ်ခြေချောင်းပါเนาะခြေချောင်းရဲ့နံပါတ်4ကဘယ်လောက်လဲသသားမီးတို့ရှာကြည့်ပါဦးခြေချောင်းရဲ့နံပါတ်4ကဘယ်လောက်ဖြစ်မလဲဟုတ်ပါတယ်နံပါတ်9ပါเนาะဒီချေကနံပါတ်9လို့ဖြေလိုက်မယ်เนาะသသားမီးတို့လည်းငှက်တကောင်ရဲ့အစိပ်ပိုင်းတွေကိုနမမကအောင်ဖြစ်ပြီးသားရင်ဒီချက်ကိုကွန်မန့်မှာဖြေပေးပါအောင်နော်ပင်နေတတ်တဲ့ငှက်ရဲ့အမိကဘာလဲခန္ဓာကိုယ်အစိပ်ပိုင်းတွေကိုပုံပြင်ပြောပြပါသသားမီးတို့နှစ်သက်တဲ့ငှက်ကလေးကဘာလဲလဲတတူရရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုပြောကြည့်ရအောင်နော်ဒါလေးကဘာလေးလဲဟုတ်ပါတယ်ဥကောင်းပါနော်ဒါလေးကရောဟုတ်ပါတယ်လေမင်းပါနော်ဒါလေးကရောဟုတ်ပါတယ်အမီးပါနော်ဒီနေရာလေးကိုဖြည့်ကြည့်ပါအောင်ဒါလေးကဘာလေးဖြစ်မလဲဒီလိုဖြည့်ကြည့်ပါအောင်နော်ဒါလေးကဘာလေးလဲဟုတ်ပါတယ်မျက်လုံးပါနော်ဒီနေရာလေးကရောဟုတ်ပါတယ်နှုတ်သီးပါเนาะဒါလေးကရောဟုတ်ပါတယ်ရှင်အုပ်ပါเนาะသသားမမီးတို့လည်းသသားမမီးတို့ဈာနေတက်တဲ့ငှက်ကလေးရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုဒီချက်ကိုပြောပြပါအောင်เนาะခန္ဓာကိုယ်အစိပ်ပိုင်းတွေကိုဖြည့်ပြီးသားရင်ဒီချက်ကိုကွန်မန့်မှာဖြေထားပေးပါအောင်เนาะဒီ channel အတူတရိတ်ဆန်လေးတွေရဲ့အမိကိုရေးကြည့်ရအောင်เนาะသသားမီးတို့ရေတရိတ်ဆန်လေးတွေကိုကြည့်ပါအောင်တရိတ်ဆန်လေးတွေကဘာတရိတ်ဆန်လေးတွေလဲဟုတ်ပါတယ်ပထမပုံကကြက်ပါเนาะဒုတိယပုံကရောဟုတ်ပါတယ်ဘဲပါเนาะတတိယပုံကရောသသားမီးတို့စဉ်းစားကြည့်ပါအောင်ဘာငှက်လေးဖြစ်မှာတင်လဲဟုတ်ပါတယ်စီကွက်ပါเนาะဒီ channel အတူတရိတ်ဆန်လေးတွေရဲ့အမည်ကိုရေးကြည့်ရအောင်เนาะသသားမီးတို့ရေဒီတရိတ်ဆန်လေးရဲ့အမည်ကိုဖျက်ပြပါအောင်တရိတ်ဆန်လေးရဲ့အမည်ကဘာလေးဖြစ်မလဲဟုတ်ပါတယ်ကြက်ပါเนาะဒီ channel အတူကြက်ကိုရေးကြည့်ရအောင်เนาะအရင်ဆုံးပါလေးရေးမလဲပါတယ်ကကြီးလေးရေးလိုက်မယ်เนา
ကကြီးကိုဝိုင်းဝိုင်းလေးရေးမယ်နော်အသားမီးတို့လည်းလိုက်ရေးကြည့်နော်ပြပြေးချင်းရေးမယ်ကကြီးကိုဝိုင်းဝိုင်းလေးရေးမယ်နော်ဟုတ်ပြီနောက်ထပ်ဝိုင်းဝိုင်းလေးရေးမယ်နောက်ထပ်ဝိုင်းဝိုင်းလေးရေးမယ်နော်ဟုတ်ပြီကာကြီးလေးရသွားပြီကာကြီးလေးရသွားပြီးရင်ဗာရေးမလဲဗာလေးရေးရင်နေကြည့်မယ်နော်ကြီးကြီးလေးရေးမယ်နော်ထောင်းလေးကိုပြေးကြည့်မယ်နော်ဟုကြရရပါတယ်เนาะကာကြီးလေးထည့်ရင်းနေเนาะဝိုင်းလေးရေးနေเนาะဖြည်းဖြည်းချင်းဖြည်းဖြည်းချင်းဝိုင်းနေဒီနောက်ထပ်ဝိုင်းလေးရေးမယ်เนาะတသားမျိုးရေးငါတက်လေးရင်းနော်ဟုတ်ပြီဝိုင်းအော်ခုဆိုရင်ချက်လေးယူပြီးသားလေးဖြစ်ပါတယ်နော်အသားမီးတို့လည်းလိုက်ယူကြည့်နော်အသားမီးတို့လည်းရေးပြီးသားရင်ဒီချက်ကို comment မှာဖြေပေးပါဦးနော်နောက်ထပ်တိရစ္ဆာန်လေးရဲ့အမည်ကိုရေးကြည့်အောင်နော်အသားမီးတို့ရေဒီဒိဋ္ဌံလေးရဲ့အမိကဘာလေးလဲဟုတ်ပါတယ်ဘဲပါเนาะဒီ channel အတူဘဲကိုယူကြည့်အောင်เนาะဘာကုံလေးရေးမယ်เนาะဝိုင်းဝိုင်းလေးရေးမယ်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဝိုင်းမယ်เนาะဝိုင်းမယ်ဝိုင်းမယ်ဟုတ်ပြီသားမီးတို့လည်းရလိုက်ရေးချင်တော့ဟုတ်ပြီပါရပါရေနော်နောက်ဆုံးမြင်လေးရေးမယ်တကယ်လေးဆက်မယ်ဟုတ်ပြီနော်နောက်ဆုံးမြင်တာပါရေနော်နောက်ထပ်တိရစ္ဆာန်လေးရဲ့အမည်ကိုယူကြည့်အောင်နော်သားမီးတို့ရေးဒီတိရစ္ဆာန်လေးရဲ့အမည်ကိုတစ်ချက်ကိုပြောပြပါအောင်ဒီတိရစ္ဆာန်လေးရဲ့အမည်ကဘယ်လိုခေါ်လဲပါတယ်ဇီကွက်ပါเนาะဇီကွက်ကိုတစ်ချင်နဲ့အတူယူကြည့်ရအောင်เนาะဘာလေးရင်ကြီးမလဲဟုတ်ပါတယ်ဇာကွက်လေးရင်ကြီးမယ်เนาะဝိုင်းလေးရင်မယ်เนาะစကားမီးလေးရင်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဝိုင်းမယ ဝယ်လေးရပါရနော်ဒါဝယ်လေးရေးပြီးသွားရင်လုံးကြီးတင်ဆက်ခက်လေးရေးနေနော်ဒီရှင်လေးရေးမယ်ဒီချင်းဝိုင်းလေးရေးမယ်ဟုတ်ပြီဆန်ခက်လေးရေးမယ်ဟုတ်ပါတယ်ဆန်ခက်ရပါနော်နောက်ထပ်ပါလေးရေးမလဲဟုတ်ပါတယ်ဝဆန်လုံးပါလို့ရတယ်เนาะ
ကြည့်လေးကြရအောင်နော်ဘဝရေးရင်းမယ်ရေးချင်းရေးချင်းကြည့်ရအောင်နော်လေးလလလေးတွေရဖို့အတွက်ရေးချင်းကြောက်မယ်ဟုတ်ပြီကကြည့်ရသွားပြီဘာရေးမလဲဟုတ်ပါတယ်ဝက်ဆဲလေးရေးမယ်နော်မဝိုင်းလေးရေးမယ်နော်ဟိုဘီကချီလေးရေးမယ်ရေးချင်းရေးမယ်နော一個例也批到也給起來呢不到米都批到例了呢 comment 嘛這些都批批吧呢提前呢 adu 那個例說起來啊呢過的例都已經塞來了呢တောင်ပန်လေးဆွဲမယ်နော်တောင်ပန်လေးဆွဲပြီးသားရင်နှုတ်တီလေးဆွဲမယ်နော်နောက်ဒီလေးဆဲပြီးသွားရင်မျက်လုံးလေးဆွဲရအောင်နော်မျက်လုံးလေးဆဲပြီးသွားပြီနော်မျက်လုံးလေးဆဲပြီးသွားရင်ငှက်တစ်ကောင်မှာပဲဘိုင်းလေးကျန်သေးလေဟုတ်ပါတယ်ခြေတော့ပါနော်ခြေတော့ကဘယ်နှချောင်းရှိရလဲ။ဟုတ်ပါတယ်နှစ်ချောင်းပါနော်။ခြေတော့တစ်ချောင်းစီမှာဆိုရင်ခြေချောင်းကဘယ်နှခုရှိရလဲ။ဟုတ်ပါတယ်လေးချောင်းပါနော်။တစ်ချောင်းနှစ်ချောင်းသုံးချောင်းလေးချောင်းလောက်ပြီ။ခက်ခြေတော့မှာလည်းခြေချောင်းလေးလေးချောင်းဆွဲလိုက်မယ်နော်။တစ်ချောင်းနှစ်ချောင်းသုံးချောင်းလေးချောင်းဟုတ်ပါတယ်နော်။ဆိုဆိုရင်ချစ်ဖို့ကောင်းတဲ့ငှက်ကလေးစပီးပါရဲ့ချစ်ပါရနော黑爷倒满礼物你们一起来呢တောင်ပန်လေးကိုဆေးရောင်ချေပြီးသားလေးရှိပါရဲ့နော်။နောက်ဒီကိုအပြာရောင်လေးချေလိုက်မယ်နော်။
တသားမိမိတို့လည်းငှက်ကလေးပုံကိုဆွဲပြီးသွားရင်တသားမိမိတို့ခြေနဲ့ပတ်တဲ့ဆေးရောင်လေးချက်ပြီးတော့ဒီချက်ကိုကမ္ဘာမှာမှန်ထားပေးပါအောင်နော်ခုဆိုရင်တသားမိမိတို့တွေကငှက်တကောင်ရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေကိုသိရှိသွားပြီဖြစ်ပါရဲ့နော်သင်တိုင်းနဲ့ပတ်သက်တဲ့ဗီဒီယိုတွေသင်ယုံညွန်းတဲ့စာအုပ်တွေကိုလေ့လာခြင်းမျိုးဆိုရင်တော့ဒီဝက်ဆိုက်မှာလေ့လာရရပါတယ်เนาะ။ဒါရင်ကြမှာပြန်တွေ့ကြမယ်เนาะ။အားလုံးပဲဘိုင်ဘိုင်။